မမဖေယျနောက်ထပ်မေခွန်းတစ်ခုမေးချောက်ခွင့်ပြီရော်မူပါဖေယျအရှင်ဖေယျတပါးတီလာဟုတ်ဈာပူပါတီဖေယျအကဲ၍၅ပါးတီလာမှာ၄ပါးကျိုးပောက်သွားခဲ့လေးရင်အကုန်လုံးပြတ်ပါတလားဖေယျလို့မေးထားပါတယ်ဖေယျဟိုငါးပါးတီလာလူတီလာပေါ့နော်ယဟန်တော်နေတော့လူနဲ့မတူအဲ့တော့လူတီလာမှာကတီလာကစောက်တည်ရတာစောက်တည်တဲ့အခါမှာ၅ပါးတီလာဖြစ်ဖြစ်4ပါးတီလာဖြစ်ဖြစ် ပောင်းပြီးစောက်တည်တယ်နော်ခွဲပြီးစောက်တည်တယ်ဆိုပြီးတော့စောက်တည်ပုံစံနေမျိုးရှိတယ်ဒါချို့အလုံးမအားတဲ့ခါကျတော့မြန်မြန်ဆန်ဆန်အာတတိယတော့အင်ကာချီမန်းနဲ့ပြေ送တဲ့ဥပုပ်ဒီလာကိုစောက်တည်ပါဤတတိယတော့ငါးမဒီလာစောက်တည်ပါဤလို့အတူကောက်လေးဆူသွားလိုက်တယ်အဲ့လိုမျိုးပောင်းစောက်တည်တယ်ဆိုလို့ရှိရင်သူကတဘာပြတ်သွားရင်အကုန်လုံးပြတ်သွားတယ်နော်စောက်တည်ပုံစောက်တည်နည်းနဲ့ဆိုင်တယ်နော်အဲ့တော့ပောင်းပြီးစောက်တည်တဲ့ပုံကဆိုလို့ရှိရင်တဘာပြတ်ရင်အကုန်ပြတ် ခွဲဆောက်တည်တယ်ပါဏတိပါဒဝေရမဏိသေခါမဏတမာရိရမြန်မာလိုဖြစ်ဖြစ်ပါဠိလိုဖြစ်ဖြစ်နော်ခွဲဆောက်တည်လိုက်တယ်သူတော်ဘာသက်ကိုသခြင်းမှာ chaoxing ပြပါ ਈ သူ့ဥစ္စာကိုချိုးခြင်းမှာ chaoxing ပြပါ ਈ ပေါ့နော်လူရသမ ्या ကိုပြင်ပါခြင်းမှာ chaoxing ပြပါ ਈ နော်လိန်ညာခြင်းမှာ chaoxing ပြပါ ਈ အရက်သေးတာတော့စားခြင်းမှာ chaoxing ပြပါ ਈ လို့တခုချင်းတခုချင်းဆိုတယ်ဆိုလို့ရှိရင်တော့တဘာပြိုင်၄ပါးကြံသေးတယ်ဥပုတ်တိလာလဲအဲ့တိုင်းပဲတချို့ဝိက္ကလဘောဇနာပြတ်သွားတယ်အပြတ်ပြီးအကုန်လုံးပြတ်ပြီးထင်းနေတာမပြတ်သေးဘူးနော်ကျန်တဲ့တီလာတွေဆက်ထင်းလို့ရတယ်တချို့ဥပုတ်တယ်တွေလည်းလန့်လန့်မေးတယ်အဲ တော့ဝိကလာဘောစနာပြတ်သွားတယ်။နိဿဂိနာပြတ်သွားတယ်။ဒါဆိုအကုန်လုံးပြတ်သွားပြီလားဆိုတော့ပြတ်ဘူးเนาะ။အဲတော့တဘာပြိုင်ရင်5ပါးကြံတယ်။9ပါးတိလမှာတဘာပြိုင်ရင်4ပါးကြံတယ်။အဲတော့ဘလို့နဲ့꽈လဲဆိုရင်စောက်တီတာနဲ့꽈တယ်လို့မှတ်။ပေါင်းပြီးစောက်တင်ရင်အကုန်ပြတ်တယ်။တဘာချင်းစောက်တီတယ်ဆိုရင်တဘာပြိုင်တဘာပဲပြတ်မှာကြံတာဆက်စောက်တီကုទူရပါတယ်เนาะ။ရှင်းများမေကောမေရှောက်ခိုးပြူပါဗျာ။ဆက်ဆက်မေကောပါဗျာ။လူတွေမှာ တီလာနဲ့ဥပုပ်ကမတူညီတဲ့အချက်ကိုသိချင်းပါတယ်ခဗျာပြီးတော့ဒီဝီနီးနဲ့နေထိုင်ရတဲ့ယဟန်တော်များရောဥပုပ်ပြူတယ်ဆိုတာဘာဘာလဲခဗျာမိကုနှစ်ပိုင်းဖြစ်သွားတယ်နော်လူဘက်နဲ့ယဟန်ဘက်ပါသွားတယ်သူကတီလာနဲ့ဥပုပ်ဆိုတာကတော့တကယ်တော့အတူတူပဲလေဥပုပ်ကလည်းတီလာလိုခေါ်တာပဲငါးပန်းတီလာနဲ့ချစ်ပန်းတီလာဒီလိုပဲခွဲရမှာလေအဲ့တော့ဥပုပ်ဆိုတာလည်းတီလာပဲလေအဲ့တော့လူတွေကြတော့ဥပုပ်တီလာအမြဲတမ်းမထိန်းနိုင်ဘူးတကယ်တော့ထိန်းနိုင်ကောင်းတာပေါ့တီလာရဲ့သဘောတရားကလောဘဒေါသတွေနည်းအောင်လုပ်တာလေ အပေါ်ဥပ္ပုတ်သီလဆိုလို့ရှိရင်နေသကိတသီလထိန်းလိုက်လို့ဆိုရင်တချင်းပုံမှာตาရတဲ့စိတ်တွေပျောက်သွားတာပဲလေတခါတည်းသီချင်းနားထောင်ခြင်းနဲ့သီချင်းဆိုခြင်းလိုက်တယ်။ဒါပေမဲ့သီလထိန်းလိုက်တဲ့ခါကျရောဒီစိတ်နဲ့မဆိုးဖြစ်တော့ဘူး။သီချင်းနားမထောင်ဖြစ်တော့ဘူး။ဒီအတန်ပုံမှာตาရတဲ့စိတ်တွေပျောက်သွားတာပဲလေ။နောက်ဥစ္စာသန္တာမဟာသန္တာဆိုလို့ရှိရင်နေရနေရနဲ့ပတ်သက်ပြီးတော့အရန်ကြီးကြဲခံတာလည်းဥစ္စာတွေမှာตาရတဲ့စိတ်တွေပျောက်သွားတာပေါ့။အဲ့တော့သီလဆိုတာကကြိလင်တာကိုနော်ချော့ချတဲ့သဘောပဲပေါ့နော်။အဲ့တော့ငါးပါးသီလကအများတန်းကျင့်ရမ ဥပုတ်သီလာဆိုတာတော့အမြဲတမ်းကြည်ရမှာပဲဒါပေမဲ့မနိုင်တဲ့ခါကျတော့ရံခါပဲစောက်တာပေါ့เนาะ၈ရဲ့2ခု9ရဲ့2ခုတို့တချို့တလက်တပည့်စသည်ဖြစ်မှာကိုယ်နိုင်တဲ့တို့ကိုယ်ကျင့်ရတာပဲအဲ့တော့ဥပုတ်သီလာဖြစ်ဖြစ်၅ဘသီလာဖြစ်နေကိုယ်လုံးကသီလာကြည်ပဲအဲ့တော့ဥပုတ်သီလာဆိုတာကတော့ဒါသူတော်ကောင်းတွေရကျင့်စဉ်အမြဲတမ်းမကျင့်နိုင်တော့အချိန်ပိုင်းကျင့်နေကျင့်စဉ်သဘောပဲ၅ဘသီလာကတော့စောက်တည်တည်ဖြစ်စည်မစောက်တည်တည်ဖြစ်စည်အမြဲတမ်းကြည်ရမယ်သီလာဒါစပိတဲမှာနေသီလာအာနေသီလာတို့ခွဲတယ်၅ဘသီလာဆိုတာနေသီလာအမြဲတမ်းထင်ရမှာအဒီနေ့တော့တချို့ကပြောတယ် အာဒီနေ့ကငါဘာတိလာမစောက်တိလိုက်ဘူးငါအရက်တော့လုပ်ရတယ်တော့ထင်းနေလားမဆိုင်ဘူးလေနော်ဘာလို့တော့လောကဝိဇ္ဇနဲ့ပဏ္ဏတိဝိဇ္ဇခွဲတယ်လေလောကဝိဇ္ဇဆိုတာကစောက်တိတိဖြစ်စင်မစောက်တိတိဖြစ်စင်အကုသိုလ်ဖြစ်တယ်စဉ်းစားကြည့်လေကဲသူတစ်ပါးတက်ကိုတက်ချင်းမှာခြောင်းချင်းပါကြီးလို့မစောက်တိလိုက်ဘူးတတ်မယ်အကုသိုလ်ဖြစ်တာပဲလေဘောဓသာစိတ်ဖြစ်တယ်လေတတ်ရဟုတ်လားအဲ့တော့တီလာစောက်တိမှအကုသိုလ်ဖြစ်တာပေါ့မစောက်တိလည်းလွန်ကျွင်အကုသိုလ်ဖြစ်တာပဲ နော်အဲ့တော့၅ပါးတီလာနော်ဥပုတ်တီလာနှခုလုံးအောင်တီလာကြီးပဲ၅ပါးတီလာကတော့အများတန်းထိုင်ရမယ်တီလာဥပုတ်တီလာကတော့ကိုယ်နိုင်တဲ့လောက်ထိုင်ရမယ်တီလာပဲဒါကလူတီလာဘိုင်းပေါ့နော်ညာရတော့နေဥပုတ်ပြုတယ်ဆိုတာကတော့လပြည့်လကွယ်ဆန်၅ရက်ဥပုတ်နေ့ကိုပြောတာလပြည့်လကွယ်ဗတ္တိမတန်္ဃာရိစုပေါ့အနည်းဆုံးတန်္ဃာ၄ပါးတော့ရှိရတယ်အနည်းဆုံးတန်္ဃာ၄ပါးရှိတယ်ဆိုရင်တိမ်တဲကိုဝင်ပါတိမဝီနီးယဟန်ပါတိမကိုရတဲ့ယဟန်ကဒါချွတ်ပြပေါ့မြန်မာလိုရရရင်လည်းမြန်မာလိုချွတ်လို့ရတယ် ပါဠိလိုရရင်လည်းပါဠိလိုရလို့ရတယ်။ဒါချို့ကပါဠိပဲရတယ်ထင်နေတာ။မဟုတ်မြန်မာလိုလည်းရလို့ရတယ်။299အတွဲ။ဦးဆုံးတော့ဟို၊မုတုံစီရတော့ဥပဘာသာဝိနည်းဥပဒေတော်ကြီးရတယ်နော်။ဝိနည်းဥပဒေတော်ကြီးရတယ်စရတော့ဥပဘာသူဆိုရင်အတက်ကြီးမဝတ်တာ။ပါဠိမကြက်နိုင်ဘူး။ပါဠိမကြက်နိုင်တော့ကမြန်မာတွေကြက်တာက။ဝိနည်း299အတွဲတော့မြန်မာလိုကြက်တာ။မြန်မာလိုကြက်ပြန်ဥပမုန်းနေဆိုတော့မြန်မာလိုပဲဆိုတာဆိုတာကပါဠိလိုမဆိုဘူး။မြန်မာလိုဆို။အခုကျပူတော်တဲ့ဘောကြသေးတယ်။နော်။ဘောကြတယ်။ဘာဆိုတော့ပူနာလေတယ်။ ပါလီလိုရွတ်တယ်ဆိုရင်တုံးတုံးစာတင်သားတော်မှာလဲထွက်သွားတာလေနားမလဲပဲအဲ့တော့55မိနစ်အောင်ဤပြီးထိုင်နေရိုက်လိုက်တယ်ဘာမပြောမှမသိလိုက်ဘူးအဲ့တော့မြန်မာလိုရွတ်တာပိုကောင်းတယ်လေအဲ့တော့ဥပပေါင်းနေဆိုတာအဲ့လိုရဟန်းတော်တရားကြည့်ရမယ်ဝီနီ298အတွက်ကိုရွတ်ပြရတယ်စင်တဲ့တန်္ဃာတော်တရား900ထောင်ပြီးတော့တိုက်ဆိုင်လေးလာတယ်ငါမှဒီသီလကျိုးသွားသလားမကျိုးဘူးလားလုံလားမလုံလားစင်တဲ့ပါးရ900ဝီနီတစ်ခုပြီးတိုင်းပြီးတိုင်းသူကမေးတယ်အရှင်ပြတော်တပည့်တော်တို့ပါရာဇိက၄ပါးကိုဆိုပြီးတွားပါပြီ အရှင်များတို့ဒီပါရာဇိကလေးပါလုံแย่လားစင်ကြဲแย่လားမေးတယ်သူကစင်ကြဲတယ်ဆိုလို့ချင်းစိတ်စိတ်လေးပါဟောနော်အဲဆိတ်စိတ်နေလိုက်ရတယ်အဲ့လိုပဲတခုနောက်တခုထည့်ရတဲ့တံငါတေသတ်သုံးပါညွတ်တယ်ပြီးရင်မေးတယ်ညွတ်တဲ့ပုဂ္ဂိုလ်ကအရှင်များတို့တံငါတေသတ်သုံးပါညွတ်လို့ပြီးပါပြီအရှင်များတို့စင်ကြဲပါတလားမေးတယ်အရင်ကောင်းတယ်နော်အရှင်များတို့စင်ကြဲပါတလားအဲ့တော့အကဲအဲ့မှာမစင်ကြဲတာတွင်းလို့ချင်းမလုပ်ရမလို့လေဆိုတော့တဘာပုတ်ဘေးနာတဘာပုတ်ပြောအရှင်များတို့တိုးလေးပေါ်ကပေးနာမှာရှိတယ်တဘာပုတ်တပြည့်တော့ဘယ်သိခါပေါ်တော့မလုံလိုက်ဘူးပြက်သွားတယ်အခုဓာပီးလို့ချင်းတပြည့်တော့ကုစားမယ်နော်ပြောရတယ် ตาအရင်ကောင်းတဲ့အစီအစဉ်เนาะအပတ်တိုင်းအပတ်တိုင်းကိုယ့်ရဲ့တီလာကိုစစ်စင်းနေတာအရင်ကောင်းတဲ့အစီအစဉ်ပဲဒါကြောင့်ဦးကျွန်တော်တသလောင်ဆောင်ဆရာတော်ကြီးတို့မောင်မြဆရာတော်ကြီးတို့မင်းလေးရှိတယ်တောင်းလိုက်နေမှာဥပပြုတဲ့အစဉ်လာရှိနေတယ်ဆိုရင်သာသနာရှိနေတယ်ဥပပြုတဲ့အစဉ်လာဒါပျောက်သွားရင်သာသနာကွယ်ပီးဆယ်ရီးအဲ့လိုကြီးပြောတာเนาะဘာလို့အပတ်တိုင်းအပတ်တိုင်းကိုယ့်တီလာကိုစစ်စင်းနေတာလीအခုဥပပြုတဲ့အစဉ်လာဆိုရင်ကိုယ့်တီလာဗာမန်းလင်းကိုမသိတော့ဘူးကျင့်လဲမကျင့်ဘူးဆက်လဲမစစ်စေးဘူး ဆယ်ဆယ်ဥပုပ်ပြုရဖြစ်ဖြစ်တယ်ဆိုရင်ကိုယ့်တီလာကိုပြန်ပြီးဆင်ရှင်မိနေတယ်။အော်ဟဲ့ပရာစစ်ကလီဘာဒါရီဒါရီပဲ။သံဃာတိတ္ထဒါရီပဲဆိုကိုယ့်ကိုပြန်သံဃာရက်တကသံဃာရက်တကပြန်တည်ရရနေတာ။အရင်ကောင်းတယ်။ဟိုတီလာနုတ်တိကမထမ်းလဲပွားပြီးသားဖြစ်သွားတာ။ကိုယ့်တီလာဆင်ချင်မှုအတိုင်းထာကိုလည်းဆင်ချင်မိသွားတယ်။နော်။အရင်ကောင်းတဲ့အစီအစဉ်။အဲ့တော့ဥပုပ်ပြုရလေဆိုတာတဘာကနေရွတ်ပြပြီးကျန်တဲ့ပါရဏာထောင်စစ်စေးတဲ့အစီအစဉ်ကိုဥပုပ်ပြုရလို့ခေါ်ပါရတယ်နော်။